Alame Minglaba, MITDC, Commander Janvio, chose like Pare, the Martin Job with a mado, the Bonlia now you be all, the Webonlima, Tabia with a mapi pare, and his own who just in the town as a walk in the Chanabio when I bame. When I was solution, no, pioneer if you're only dog bame, fine if you're open, give up was so no control or Nibilia bade. Me, Webonly, control less lamabio, open Nibilia. Let me die in a debonlio in some cordulin and such a one, may cordulio like bar. Such a video in a debonlio got away when little bame, could let him do in a little yabare, I met Povio di Jaulo, Pandulin a little bame, Pandulio like bar. Without you know, I create up your miss letting be like Bame, miss letting oh, one love be like Bame, without you know, okay, wouldn't be like Ba. Condoriginally, a ball I may. But without you, develop only oh, in his own corduliness, I show what me, cordulu like Ba. Such a without you know, the only a moodulin, you love me. Control things of your best, thousandly and if you're tailor like Bame. Agency like Chabi Bame. Dashing a man to be like Batch, Dashing Dilia, Condoginally, a while I may. 5 dashing a constant to lose Bame. Point as I go down, go back without a millionaire, Luya Bare.
ဘေးနားသားလေးကိုနည်းနည်းဖြတ်ထုတ်ပါမယ်ပန့်တူးလေးကိုယူလိုက်ပါဘက်ကလေးထောင်းမေးစလက်ရှင်ပြလိုက်မယ်မေးစလက်ရှင်ကိုတူးလောက်ပြလိုက်ပါမယ်ပြီးတော့ရှင်တော့အန်တာကိုခောက်ပြလိုက်ပါဒလီတွေနဲ့ဖြတ်လိုက်မယ် Control D လောက်ပြီးတော့ရှင်တော့ Smart တူးလေးကိုယူပါမယ် sorry Smart တူးလေးကိုမယူခင်အရင်ဆုံးဒီကောင်ကိုလေယာဉ်မဲ့တက်လိုက်ပါမယ်လောက်ပြီးတော့ရှင်တော့ဟိုကောင်းကလာမှာအနက်ရောင်လေးဖြစ်နေရပါမယ် Brush တူးလေးကိုယူလိုက်မယ်opacity ကို20လောက်ထားလိုက်ပါမယ်ဖလိုက30ထားလိုက်မယ်opacity ကိုနည်းတင်ပြလိုက်မယ်မျိုးလုပ်ပြီးတော့ရှင်တော့ဒီကောင်လေးကိုဝဲကလေးထောက်ပြီးတော့ apply လေးရမှာကိုနှိပ်ပြလိုက်ပါမယ်နှိပ်ပြီးတော့ရှင် smart tool လေးယူလိုက်မယ်85လောက်ထားလိုက်ပါမယ်မျိုးလိုက်လုပ်ပြီးတော့ရှင်တော့ဒီလေယာလေးကိုဆက်လက်ပေးမယ်ပေးပြီးတော့ရှင် smart tool လေးကိုယူမယ်လေယာဝမ်းကိုဆက်လက်ပေးပြီးတော့ရှင်ဒီညာလေးကိုstraight ကိုနည်းနည်း short ပေးလိုက်ပါမယ်မျိုးလုပ်ပြီးတော့ရှင်ဒီ color လေးကို select color လုပ်ပါမယ် select color မှာဒီမှာ color box လေးမှာအဝါရောင်လေးကိုရွေးပြလိုက်ပါမယ် yellowအဝါများနေတဲ့အတွက်အဝါလေးကိုနည်းနည်း short ပေးလိုက်တာဖြစ်ပါတယ်
ကြောင့်ဒီပုံလေးကိုမျက်နှာစားသွင်းတာဖြစ်ပါတယ်တကယ်လို့ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save keyboard ပေါ်ဆိုရင်တော့ control shift ကိုနှိပ်ပေးလို့ရပါတယ်စင်းဝင်ရောက်ကွန်ပျူတာဆိုပြီးမှတ်ပေးလိုက်ပါမယ်ဒီပုံလေးကိုပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSC ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ဒီဘက်ဖိုင်လေးနဲ့ပဲတင်ပြလိုက်ပါမယ်save ကိုနှိပ်ပေးလိုက်ပါ quality မှာကြတော့အမြဲတမ်းစနစ်ဖြစ်နေရပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒါဆိုရင်ဒီလိုမျိုးမျက်နှာလေးရဲ့ပုံစံလေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုရင်တော့ like and subscribe လုပ်ဖို့လည်းမမေ့ပါနဲ့ဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်